မင်္ဂလာပါခင်ဗျာရှင်ခစ်တက်ကနေဒီကနေ့လည်းကြီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အကျန်းဖတ်စစ်ကောင်းဆောင်အာနာလူမင်းအောင်နိုင်ကသူစတဲ့အာနာသိမ့်ချိန်မှာမြည်သည့်နိုင်ငံကမှမကူညီတဲ့အတွက်ရုံးကန်ရဲရမှုတွေကိုပြောပြရရင်မျက်ရည်ပါကြမှာဖြစ်တယ်လို့ပြောဆိုလိုက်ပါတယ်ချင်းမီနဲ့မင်းတက်မြို့မှာကင်းလှည့်နေတဲ့အကျန်းဖတ်စစ်ကောင်းစီတက်စစ်ကြောင်းကို CDF မင်းတက်ကအနီးကပစ်ခတ်တိုက်ခိုက်ရမှာစက်ကောင်စီဘက်က3ဦးသေသွားတယ်ဆိုပါလေမန္တလေးမြို့ကစက်ကောင်စီခန့်ရန်နာဘုံမိအရှိရက်ကွက်အုပ်ချုပ်ရေးမှုစိန်ဝင်းဆိုသူပြစ်ခတ်ရှင်းလင်းခံရပြီးသေသွားတယ်ဆိုတဲ့သတင်းပါဝင်ဒီကနေ့နေ့လည်းကရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့အကျန်းဖတ်စက်ကောင်ဆောင်အာနာလူမင်းအောင်လိုင်ကသူစတဲ့အာနာသိမ့်ချိန်မှာညီသည့်နိုင်ငံကမှမကူညီတဲ့အတွက်ရုံးကန်ခဲ့ရမှုတွေကိုပြောပြရရင်မျက်ရည်ပါကြမှာဖြစ်တယ်လို့ပြောဆိုလိုက်ပါတယ်ဒီဇင်ဘာလ23ရက်နေ့ကကချင်ပြည်နယ်မြကြီးနားမြို့မှာအသေးစားအငယ်စားအလက်စားစီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့ဆုံပွဲမှာပြောဆိုခဲ့တာဖြစ်တယ်လို့ကချင်ဒေသတရင်းရင်းမြစ်ကရန်ကုန်ခေတ်တက်ကိုပြောပါတယ်အကျန်းဖတ်အာနာလူမင်းအောင်လိုင်ကနိုင်ငံကိုသူတို့တာဝန်စယူခြင်းကတည်းကမြည်သည့်နိုင်ငံကမှကူညီပံ့ပိုးမှုမရခဲ့ပဲခက်ခက်ခဲခဲရုံးကန်ခဲ့ရတယ်လို့ပြောတယ်လို့အဲ့ဒီလိုရုံငန်ခဲ့ရမှုတွေကိုပြောပြရရင်ခံများတို့မျက်ရည်ပါကြမယ်ဆိုပြီးလုပ်ငန်းရှင်တွေကိုပြောဆိုခဲ့တယ်လို့သိရပါတယ်။ဒါအပြင်အကျန်းဖတ်စက်ကောင်းဆောင်အာနာလူမင်းအောင်လိုင်ကဥသိမ်းစိန်လက်ထက်ဆိုင်းငံ့ခဲ့တဲ့မြစ်ဆုံရေကာတာစီမံကိန်းကိုဆိုင်းငံ့ထားရကနေသူကိုယ်တိုင်ဖျက်သိမ်းလိုက်ပြီဖြစ်တယ်လို့ပြောတယ်လို့ပြည်သူတွေကိုလည်းလျှက်စစ်တအားနဲ့လောင်စာစီရှော့သုံးဖို့နဲ့ပြည်တွင်းကုန်ထုတ်လုပ်မှုမြင့်တင်ပြီးတော့သွေးငုံအစားထိုးထုတ်လုပ်ပြီးနိုင်ငံခြားပုံကုန်ထုတ်လုပ်သွားမယ်လို့လည်းပြောဆိုခဲ့တယ်လို့ကချင်ဒေသတရင်ရင်းမြစ်စီကနေသိရပါတယ်။အဲ့ဒီလိုတွေပြောပြီးဒီဇင်ဘာလ23ရက်နေ့ညနေပိုင်းမှာကချင်ပြည်နယ်ပူတာအိုမြို့ကိုထွက်ခွာရောက်ရှိသွားတယ်လို့သိရပါတယ်ခင်ဗျ။ဒီတစ်ခါချင်းပြည်နယ်ဘက်ကတရင်ကိုကြည့်အောင်ပါ။ချင်းပြည်နယ်မင်းတပ်မြို့မှာဒီဇင်ဘာလ23ရက်နေ့ကကင်းလှည့်နေတဲ့အကျန်းဖတ်စစ်ကောင်စီတပ်စစ်ကြောင်းကို CDF မင်းတပ်တပ်ဖွဲ့ကနေအနီးကပစ်ခတ်တိုက်ခိုက်ရမှာစစ်ကောင်စီဘက်က3ဦးသေသွားတယ်လို့ CDF မင်းတပ်တပ်ဖွဲ့စီကနေသိရပါတယ်။အင်အား20နီးပါးပါတဲ့အကျန်းဖတ်စစ်ကောင်စီတပ်စစ်ကြောင်းကို CDF မင်းတပ်တပ်ဖွဲ့ကနေအနီးကပစ်ခတ်တိုက်ခိုက်ရမှာစစ်ကောင်စီဘက်က3ဦးသေသွားတာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်တိုက်ခိုက်မှုအပြီး CDF မင်းတပ်ရဲဘော်တွေအနေနဲ့အထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့စစ်ကောင်စီဘက်ကတော့အထိနာသွားတဲ့အတွက်ပြည်သူတွေနေထိုင်တဲ့ကျေးရွာတွေဘက်ကိုလက်နက်ကြီးတွေနဲ့ရည်ရွယ်ချက်ရှိရှိပစ်ခတ်တိုက်ခိုက်ခဲ့တယ်လို့လည်းထုတ်ပြန်ထားပါတယ်ခင်ဗျာအခုတခါမန္တလေးတိုင်းကသတင်းနေနဲ့မန္တလေးတိုင်းမန္တလေးမြို့မဟာအောင်မြင်မြို့နယ်ကစေကောင်စီခန့်ရဲနာဘုံမိအရှိရက်ကွက်အုပ်ချုပ်ရေးမှုစိန်ဝင်းဆိုသူကိုဒီဇင်ဘာလညနေပိုင်းကမန္တလေးမြို့ပြပျောက်ကြားတပ်ဖွဲ့ကနေပြစ်ခတ်ရှင်းလင်းရမှာသေသွားတယ်လို့သိရပါတယ်။အကျန်းဖတ်စေကောင်စီခန့်ရက်ကွက်အုပ်ချုပ်ရေးမှုစိန်ဝင်းဆိုသူဟာသူ့ရဲ့နေအိမ်ရှိမှာဖွင့်ထားတဲ့မာလာဟင်းဆိုင်မှာရှိနေတဲ့အချိန် Special Task Force SDF MDY တပ်ဖွဲ့ကနေတနက်နေ့ပြစ်ခတ်ရှင်းလင်းရမှာသေသွားတာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီနောက်အကျံဘစကောင်စီတပ်သားတွေရောက်လာပြီးတော့လမ်းတွေကိုပိတ်ဆို့စစ်ဆေးခဲ့တယ်လို့လမ်းသွားလမ်းလာပြည်သူတွေကိုလည်းဆဲဆိုပြီးအနီးနားက CCTV တွေကိုလိုက်လံစစ်ဆေးခဲ့တယ်လို့သိရပါတယ်။အဲ့ဒီလိုပြစ်ခတ်ရှင်းလင်းမှုကိုတော့မန္တလေးမြို့ပြပျောက်ကြားတပ်ဖွဲ့ Special Task Force SDF MDY ကနေတိုက်ခိုက်ခဲ့တာဖြစ်တယ်လို့ SDF MDY အဖွဲ့သားတွေအနေနဲ့အထိကမ်းမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပြီးမြို့ပြပျောက်ကြားတပ်ဖွဲ့တွေကိုမိဘပြည်သူတွေအနေနဲ့နေသားတို့လိုမနေကြပဲကူညီပေးကြဖို့မေတ္တာရက်ခံပါတယ်လို့လည်းထုတ်ပြန်ထားပါတယ်ခင်ဗျဒီတစ်ခါစကိုင်းတိုင်းကသတင်းကိုဆက်ချက်ပါတယ်စကိုင်းတိုင်းစလင်းကြီးမြို့နယ်နဲ့ရင်းမာပင်မြို့နယ်မှာဒီကနေ့ဒီဇင်ဘာလ14ရက်နေ့မနက်အစောပိုင်းကအကျန်းဖတ်စစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတဲ့အတွက်ကျေးရွာ73ခုကပြည်သူတောင်းကနန်းလောက်ဟာမှောင်မှောင်မဲမဲအချိန်ကြီးထွက်ပြေးတိမ်းရှောင်ခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်အဲ့ဒီအကျန်းဖတ်စစ်ကောင်စီတပ်စစ်ကြောင်းဟာလေဗရောင်းတောင်စပယ်တောင်ကျေးစင်တောင်မှရှိတယ်တရုတ်ကျင်းကြီးထုတ်လုပ်ငန်းတွေအတွက်လုံခြုံရေးယူပေးထားတဲ့စစ်ကြောင်းဖြစ်တယ်လို့တရုတ်ကုမ္ပဏီတွေကတရုတ်တွေနှစ်တည်ကူပြည်တော်ပြန်ဖို့အတွက်လုံခြုံရေးတုံ့မြင့်ရန်ကနေပတ်ဝန်းကျင်ကကျေးရွာတွေကိုစစ်ကြောင်းထိုးလာတာဖြစ်တယ်လို့သိရပါတယ်အဲ့ဒီအတွက်ပသိမ်မုံရွာလမ်းဘေးမှာရှိတဲ့ရွာတွေအားလုံးမနက်အစောပိုင်းကစပြီးဆိုင်ကယ်ကားလှဲတွေနဲ့ထွက်ပြေးတိတ်ရှောင်ခဲ့ရတယ်လို့အကျန်းဖတ်စစ်ကောင်စီတပ်ကရွာတွေတဲကိုရန်တန့်ပစ်ခတ်မှုတွေကိုပါတောက်လျှောက်လုပ်နေတယ်လို့ဒေသခံပြည်သူတွေကပြောပါတယ်ထွက်ပြေးတိတ်ရှောင်တဲ့အထက်မှာကလေးသူငယ်တွေနဲ့တက်ကြီးရွယ်အိုတွေပါပါတဲ့အတွက်ဒုက္ခရောက်နေသလို
လက်ရှိမှာစစ်ပေးရှောင်ပြည်သူတွေအတွက်စားနပ်ရိတ်ခါတွေလည်းလိုအပ်နေတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေဒီကနေ့နေ့လည်းကင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ